ဒီအမျိုးသမီးမှာထူးခြားဆန်းပြားစွာပဲရွှေနဲ့လှုပ်ထားတဲ့လက်တစ်ဖက်ရှိပါတယ်။တနေ့တော့တောထဲမှာတစ်ပင်ခုတ်နေတုန်းတစ်ပင်ကသူမရဲ့လက်ပေါ်ကိုလဲပြူကျပါလေရော။သူမရဲ့ခင်မွန်းဖြစ်သူကတစ်ပင်ကိုဖယ်ရှားဖို့အစွမ်းကုန်ကြိုးစားပေမဲ့မတတ်နိုင်ခဲ့ပါဘူး။နောက်ဆုံးမှာတော့ဇနီးတဲ့ရဲ့အသက်ကိုကယ်ဖို့အတွက်ဓာတ်ဆုပ်လက်ပြက်ဆုံးဖြတ်ချက်ချပြီးသူမရဲ့လက်ကိုပစိန်နဲ့ဖျက်လိုက်ရပါတော့တယ်။လက်တစ်ဖက်ဆုံးရှုံးသွားပြီးတဲ့နောက်မှာတော့အမျိုးသမီးဟာသူမရဲ့လက်ပြက်ကြီးကိုကြည့်ပြီးအမြဲတမ်းဝမ်းနဲ့ပူဆွေးနေခဲ့ပါတယ်။ဒါကိုမြင်ရတဲ့ခင်မွန်းဖြစ်သူကစိတ်မကောင်းဖြစ်ပြီးဇနီးတဲ့အတွက်ခြေတုလက်တုတစ်ခုတီထွင်ဖန်တီးပေးခဲ့ပါတယ်။ဒါပေမဲ့ဇနီးတဲ့ကဖျက်လိုက်ရတဲ့လက်လိုပဲရွှေနဲ့လှုပ်တာကိုပဲလိုချင်တာကြောင့်ရက်အနှဲငယ်ကြာမှခင်မွန်းဖြစ်သူကရွှေလက်တစ်ဖက်ကိုထပ်လုပ်ပေးခဲ့ပါတယ်။ဒါပေမဲ့စိတ်မကောင်းစရာကတော့ဒီရွှေလက်တုကြောင့်ပဲသူမရဲ့ခန္ဓာကိုယ်ထဲကိုပိုးဝင်ကူးစက်မှုတွေဖြစ်ပြီးမကြာခင်မှာပဲတည်ဆုံးသွားခဲ့ပါတယ်။မတည်ဆုံးခင်မှာတော့သူမရဲ့ရုပ်အလောင်းကိုဒီရွှေလက်ကြီးနဲ့အတူတွဲပြီးမြေမြုပ်ပေးဖို့ခင်မွန်းဖြစ်သူစီကဂတိတောင်းခဲ့ပြီးခင်မွန်းဖြစ်သူကလည်းဂတိအတိုင်းတကြိုပေးခဲ့ပါတယ်။နှစ်အနည်းငယ်ကြာလာတဲ့အခါမှာတော့ခင်မွန်းဖြစ်သူဟာအလွန်အမင်းဆင်းရဲမွဲတေသွားပြီးအသက်ဆက်ဖို့ငွေကြေးအပူတပြင်းလိုအပ်လာပါတယ်။ဒါကြောင့်သူဟာဇနီးတဲ့ရဲ့အုတ်ကူစီသွားပြီးမြေချင်းကိုပြန်တူးပါတော့တယ်။ရွှေလက်ကိုအလောင်းစီကနေဖြုတ်ယူလိုက်တဲ့အချိန်မှာပဲဇနီးတဲ့ရဲ့မျက်လုံးတွေကရုတ်တရက်ပွင့်လာခဲ့ပေမဲ့သူကတော့ဂရုမစိုက်ပဲရွှေလက်ကိုအိမ်ထိယူဆောင်လာခဲ့ပါတယ်။အဲ့ဒီညမှာပဲတေးဆုံးသွားတဲ့ဇနီးသည်ဟာသူမရဲ့ရွှေလက်ကိုပြန်ယူဖို့အိမ်ကိုရောက်လာပါတော့တယ်။ခင်မွန်းဖြစ်သူကကြောက်လန့်တကြားနဲ့ရွှေလက်ကိုပြန်ပေးခဲ့ပေမဲ့ဇနီးတဲ့ကတော့ရွှေလက်ကိုယူပြီးတာနဲ့ခင်မွန်းဖြစ်သူကိုချက်ချင်းပဲအသက်အိုးအိမ်ဖြစ်စီတက်လိုက်ပါတော့တယ်။